ဒီကကတော့ကျွန်တော်တို့မိုးထက်တော့ကဝိုင်းလေးကိုကူပြီးတော့စုပေးကြမှာပေါ့နော်ဖီချာရင်းအနေနဲ့ပါဝင်ဖြစ်မှာပါဟုတ်သူဒီရောက်လုံနေရတော့ကြာပြီပေါ့နော်အခုကတော့ဟိုဝိုင်းလေးနဲ့အမြင်နဲ့အတူတူနီနီကဲကရှိနေတော့တည်တယ်ပေါ့သူဒီရောက်စီစဉ်နေရလဲကြာပြီပေါ့သူကြိုးစားနေရလဲကြာပြီဆိုတော့ကျွန်တော်ပြဇက်အကောင်းဆုံးထွက်လာမယ်လို့တော့မျှော်လင့်ပါတယ်ဒီကကတော့ဟိုဒီလောကမှာဒါမိုးကတော့ရှိ
wine line ni aro maung nama lo le phit ni ya le cha bi bo no a lo ne ti ya so tu personal case a sa bo time min phit da shi de ma time min phit da shi de bo a lo case le a lo ba time min phit da shi de ma time min phit da shi de bo a lo myo le ri ko ho be ya ni bi yo ku nyi be da le shi de bi yo a ko le tu ku nyi da le shi de bo a mya yi ba be ho lo lo se ga ro pwe ri so phit ni de bo a dik ga ro chang fresh wet gan ya di de bo no a lo jar ro ho mandale ne pyung ne bet de twa bi lo so phit ni de fresh wet gan ni so phit ni de ho အချမ်းပွဲကတော့အရန်ကောင်းတယ်ပေါ့နော်အခုတို့ဒီ show ပွဲနဲ့မတူဘူးတိုက်ရိုက်တွေ့ရတာတိုက်ရိုက်တွေ့ရတာပြီးတော့တခုရှိတာကလူကလည်းအရန်မများဘူးပေါ့ဒီချောင်းကလူတွေပဲ limited ဆိုတော့ကျတော့ပျော်ဖို့ကောင်းတယ်ပေါ့ပြီးတော့ဟိုကလေးတွေအနေနဲ့ကလည်းအခုတို့တိုက်ရိုက်တွေ့ရတယ်အခုတို့အနေနဲ့လည်းကလေးတွေတိုက်ရိုက်တွေ့ရတယ်ဆိုတော့တာမန် show ပွဲထပ်ပို့ပြီးတော့ပျော်ဖို့ကောင်းတယ်ငငယ်တော့တော့မရှိဘူးလေနော်အိမ်ကလည်းပြီးတော့စာပဲလောက်ခိုင်းတာ။အိုးဒီလိုမျိုးကိုယ့်ရဲ့ကာယကံကြီးဖြစ်လာမယ်လို့မထင်လို့ထင်ပါရယ်ဟုတ်။ငငယ်တော့စာပဲလောက်ရပြီးတော့ဟိုကျွန်တော်တို့ចောင်းတော့ဟာဆိုလဲအဲ့လိုမျိုးပဲပေါ့နော်။ဒီလိုပျော်ဝဲရှင်မဲ့ဆိုလဲသိရှိတာမဟုတ်ဘူး။အခုခေတ်ကြမှာသာဒီ fresher wagon နေចောင်းကြံနေပေါ်လာဆိုတော့အရန်ပျော်ဖို့ကောင်းတယ်ပေါ့နော်။တခုရှိတာဟိုလူဆိုလဲစာကြီးပဲလုပ်နေလို့မရဘူး။ပျော်ဝဲရှင်မဲ့လေးလည်းလိုအပ်တယ်ဆိုတော့အခုတော့လည်းဒီလိုတစ်ခွက်တလန်းကကူညီပေးရတာဝမ်းသာပါရယ်။ကိုရင်ငငယ်တော့နဲ့ရှင်တော့အရန်ပျော်ဖို့ကောင်းတာပေါ့ဟုတ်။ကျွန်တော်အိမ်မှာစားဦးတယ်အများကြီးပဲ။အများကြီးပဲပျုံးတဲ့အိမ်မှာလဲစားဦးတယ်အများကြီးပဲ။ဒီရန်ကုန်အိမ်မှာလဲစားဦးတယ်အများကြီးပဲပေါ့အဲ့လိုမျိုးဆိုတော့ကျတော့တောက်ချင်းနေနဲ့တော့ထုတ်ပြောဖို့နည်းနည်းခက်တယ်ငါးတောင်မငါဘူးအိမ်မှာပဲဖတ်ပေါ့နော်အဲ့တငယ်ချင်းတွေလာတယ်စားဦးဖတ်ချင်တယ်အိမ်မှာပဲဖတ်ဟိုဘလောက်ရင်းနေရလို့ပဲဖြစ်စားဦးမငါဘူးဟုတ်ဝိုင်းလင်းလှုပ်ထားတာတော့ဒဏ်ရာမိုးရှိတယ်မုံရှိတယ်ပေါ့နော်ကျွန်တော်တို့ဒဏ်ရာမိုးကျတော့ဒီဟိုပလေယာတွေပဲအများကြီးတင်ရမှာအခက်ခဲရှိတယ်ပေါ့နော်အဲ့လိုအော်ကက်စတာတွေပဲအဲ့လိုမျိုးတီးထားတဲ့ပုံစံပေါ့အဲ့လိုမျိုးဆိုတော့အဲ့ကျတော့မုံဆိုပြပါမယ်မုံကတော့လက်တလောပြီးခဲ့တဲ့တလကျော်လောက်ကမှဖြန့်လာတာပေါ့အဲ့တော့တချင်းလဲအစ်စ်ကလေးလဲဖြစ်နေတယ်ဆိုတော့အဲ့ပုတ်လေးဆိုပြမယ်ပြဟုတ်လောလောဆယ်ဝိုင်းလင်းနဲ့အတွေ့ရတာတပုတ်ပေါ့ပြီးတော့တယောက်ထဲလဲဆိုဦးမယ်ပေါ့တယောက်ထဲလဲဆိုဦးမယ်ဆိုတော့ကျတော့အဲ့အပုတ်တွေကတော့မပြောပြသေးဘူး surprise ပေါ့ဟုတ်အချက်ချင်းရယ်ပောက်တာပဲနော်အဓိကအဲ့ဒါပေါ့နော်ဟိုပောက်တဲ့တခြင်းကလည်းအဲ့လို funny လေးတွေပောက်ရင်ပောက်မှာနော်ကိုကြီးတို့ပါလို့ funny လေးပောက်ရင်ပောက်မှာပောက်ဘူးဆိုတော့လောလောဆယ်လက်တလုံးကတော့ကျွန်တော်လူပြောများနေတယ်ကျွန်တော်ရဲ့ design ပေါ့ဖနက်တစ်ဖက်ပြတ်သွားရင်ချန်တဲ့တစ်ဖက်ပါသုံးစာရလို့လေစုံတွဲဆိုတာအဲ့ဒါတစ်ချန်နဲ့နဲ့ယုံထလာဖို့ခက်တယ်အမှားတော့ရှိနေမသေးတော့စိတ်မှမကွဲဘူးသို့စုံတွဲများလည်းရှိလို့ရှိရှာမယ်ငါနားလေမနှွေးထွေးတော့တဲ့အဲ့ရထက်မှာကြောချင်းကပ်ပြီးတော့အိတ်နေချေရနဲ့လည်းမလျှော့နိုင်ကြတဲ့အတ္တဖုံးလို့နဲ့စိတ်တူငါအနာကဟာသူ့မှသူ့ပဲလို့တွတ်ထားခဲ့တဲ့ချင်းအခုတော့အတိတ်ရဲ့အရေးတွေထဲမှာကြံနေခဲ့တဲ့ဒဇိုင်းဒဇိုင်းက music video လေးလည်းဖြန့်ထားတယ်နန်းခင်နဲ့တွဲပြီးတရုပ်ဆောင်ထားတယ်ဆိုတော့ကျွန်တော်အမြင်လေးလည်းထူးခြားလေးလည်းဖြစ်သွားတယ်ဆိုတော့ကျွန်တော်အခြေချင်းဆိုရတာကောင်းပါတယ်ရင်မလေးနဲ့အောင့်တာလေးတခုပါတချင်းရေးရင်တော့အများအပြားကတော့ကိုယ်ခံလာချက်အစစ်ကိုရေးတယ်ရေးတာများပါတယ်ဟုတ်ဟိုတခုရှိတာကတော့ဟိုအရာအားလုံးတော့ဟိုအသေးရှိသမျှအသေးကွဲတဲ့ပုံစံနဲ့အကုန်လုံးတော့ကိုဟာကိုလိုက်ခံစားလို့မရဘူးလေအဲ့တော့စာအုပ်တွေဖတ်တယ်ဒါမှမဟုတ်တငယ်ချင်းတွေအသေးကွဲလာတာကိုကြည့်ပြီးတော့ရေးတယ်ပေါ့နော်အဲ့လိုလေးပါဟုတ်ရုပ်ရှင်ကတော့မကြည့်ဖြစ်ဘူးရုပ်ရှင်မကြည့်ဖြစ်ဘူးဆိုတော့ခကြီးသွားနေရတာများတော့ဂိမ်းမဲ့ဆော့ပြင်ကောင်းနေတဲ့နောက်လို့ပဲပြီးတော့ကျတော့အကိုတွေဆရာရင်လည်းတိုင်မင်းတယ်ပေါ့ page တစ်ခုလည်းသုံးလို့အဆင်ပြေမလားပေါ့သုံးလာစားတော့အဆင်မပြေဘူးသုံးလာတော့အဆင်ပြေဘူးဆိုတော့ဟိုပေါ့ဟိုပရိသတ်အနေနဲ့ကလည်းသူတို့ကလည်းအကောင့်ပဲမြင်နေတာ哦အဲ့ကြတော့ဒါမဲ့ဟို page ကိုသုံးရင်းနဲ့ဘာဖြစ်လဲဆိုတော့တကယ်ချစ်တဲ့လူဆိုတော့ like လာပါတယ်တကယ်ချစ်တဲ့လူဆိုတော့ပြီးတော့ဟို page ကို wine set ကိုတိုင်းသုံးတယ်ဆိုတာလည်းကျွန်တော်အများအားပြောတယ်ပေါ့နော်အဲ့တော့ကျတော့ဟိုတကယ်ချစ်တဲ့လူဆိုရင်တော့ page ကို like လာပါတယ်ဟုတ်ဟိုအဓိကကတော့အကူအတိရတယ်မို့နော်မျက်နှာပြောင်နေတာများတာဟုတ်အဲ့တော့ကျတော့ပြောကြတယ်ပေါ့ page ကိုပေါ့နော်တခြား celebrity တွေလိုမျိုးအဲ့လိုအတီးကြီးနဲ့သုံးပါတာပေါ့ဒါမဲ့ဟိုမရပါဘူးပြောင်နေတာပဲဒါမဲ့ Valentine Day မှာဟိုဟာ Pepsi Music launch ရှိပါတယ်ဟို Changes Square မှာပါပြီးတော့12ရက်နေ့မှာလဲ Wine Lee ရဲ့ဒီ Wine Lee ရဲ့ solo concert ရှိတယ်ပေါ့နော်အားလုံးလာခဲ့ကြပါအပေးကြပါလို့အများကြီးစူးစမ်းထားပါတယ်လို့ပြောချင်ပါတယ်